အားလုံးမင်္ဂလာပါရှင်ဒီနေ့မှတက်ဆက်ပြီးမယ့်ဇာတ်လမ်းလေးကတော့စာရေးသူမောင်ညိုမိုင်းတန်လေးရေးသားထားတဲ့တဆေတင်ဆိုင်ကုန်းရဲ့ဒုတိယပိုင်းကိုတက်ဆက်ပြီးမှာဖြစ်ပါတယ်တနေ့လေကြရောနေလက်ရသေးလို့လို့ခန္ဓာရီတမားလို့လို့တပ်အိုကြီးတပါကျူတန်းတပိတ်တောင်ကြီးလွဲလို့တင်ဆိုင်ဝါရှိလမ်းပေးရကိုကိုပြောင်းမှာစတဲ့ချပါရောဟိအဲ့အပင်အောင်မှာဘေးရင်ဟောတယ်လက္ခဏာပါကြည့်ရယ်အဆောင်တို့လက်ဖွဲ့ကိုလုတ်ကန်ပြီးရယ်အဲ့တော့လေအဲ့အပင်အောင်မှာပဲရသေးကြီးကြောက်လို့ပဲလားရသေးကြီးပညာထက်လို့ပဲလားမသိပါဘူးရသေးကြီးရတောက်တုံမရအထုပ်ကိုလာလုပ်ပေးနေသူတယောက်ရှိတယ်သူ့နာမည်ကထန်းသည်ရဲ့ဒီနေ့မှာမောက်ထန်းသည်မနေ့တုန်းကတက္ကမတရားဖွက်သားတွေလာလှူသွားတယ်ဟိုမှာအဲ့ဒါမင်းကြည့်ကြည့်စေလိုက်တပည့်မောက်ထန်းသည်ကဖွက်သားတပိတ်သားတွေကိုကြည့်ပြီးတယူယူနေရပဲဒီမှာအဖွားကြီးတယောက်ရောက်လာတယ်ဟဲ့ငါထန်းနင်ဘာလုပ်နေရတော့ဖွက်သားဟင်းချက်ပြီးဘာရသေးကိုကတ်မလို့အမေများဟဲ့ကောင်ဖျားဖျားနင်းမသိဘူးမကြဘူးလားဒီကုတ်ကုတ်ပင်အောင်မှာဝတ်သားအမေသာချက်ဆောင်မပြောနဲ့ဆွဲသွားတာရလို့လားငထမ်းရဲ့အိုးဗျာကျုပ်သားရဲ့အယုံကြည်မရှိဘူးကြောက်လည်းမကြဘူးအခုကဘာရက်တည်းကိုကြည့်မလို့ဒုက္ခပါပဲအေးလေပြောမရဆိုမရမှာတော့မင်းတို့ကိုင်းနဲ့မင်းတို့ကံမဲပေါ့တူတူပြောရရင်ဝတ်သားကိုခုတ်ထစ်စေးကြောနယ်ဖက်ပြီးတော့အုတ်ခဲပြီးပေါ်တင်လို့ရှိသေးတယ်ရှူရှူအတန်ကြာလို့လှည့်ကြည့်လိုက်တော့မွေဟောက်ကြီးငါထန်းနောက်ကနေပပင်းထောင်နေတာ။မွေသားနဲ့ဝတ်သားရောချက်လိုက်ရရင်တော့လေ။ဝတ်သားဟင်းကြက်ရောရသေးရောစွန်းနဲ့ကတဲ့။ရသေးဖုံးပေးပြီးလို့ကျန်တာသူ့အကုန်စားမယ်။အခုအားရပါရဝါရတော့မယ်။ရသေးကြီးစားပြီးလို့ခက်တာကျင်းရောငါထန်းဝတ်သားဟင်းအိုမှပြီးတော့မျိုးကောင်းတို့အရက်ဆောင်အရောက်သွားတယ်။မျိုးကောင်းအရက်တလုံးအမြင်ချ။ဘာဟင်းများရောငါထန်းရ။ဝတ်သားဟင်းကွာ။အရက်သမားငါထန်းနဲ့အရက်တောက်တို့အများရှိမှာကြွားကျင်းလို့အိုးဖုံးဖွင့်ပြလာရော။ဟာမင်းဟာဝတ်သားဟင်းမမဟုတ်ပဲလူချီးရုံးနေပါလားဘာငထမ်းမင်းမိမငထမ်းမိဖို့ဘာဟင်းထည့်ပြီးရဲ့ဖြစ်မှဖြစ်ရလေပြစမ်းငထမ်းရှက်လွန်းလို့အိုးကောက်လွတ်ပြစ်လိုက်ရတယ်အိုးသာပိန်ကြိုက်သွားတယ်ငထမ်းရှက်တော်သားနဲ့အိုးရစရာမရှိအောင်တက်နေပြီးတော့ဆိုင်အပြင်ကိုကန်ပြစ်လိုက်လို့ဆိုင်ထဲကနေပြေးထွက်လာလိုက်တယ်ရသေးယူသူခက်ကျွေးနေတော့တယောက်ကနောက်ပြောင်ပြီးတော့ဝတ်သားဟင်းအလုံးခက်ယူသွားပြီးတော့လူကြီးုံတွေထဲ့ခဲ့သလားဒါမှမဟုတ်အမေများတို့ကိုစိလိုင်းတို့ထိန်ကျော်မိုးတို့ကလဝဲကျော်ဦးတို့ပြောသလိုဒီအပင်ကြီးမှနေရဲ့ရသေးလည်းမရှိတော့ဒီနေ့မနေ့ရသေးရဲ့ခိုင်းနာရီလုတ်ပေးပြီးပစံရှင်နည်းနည်းစွန့်မအောင်ရသေးကြီးလို့ပြောမယ်ပြီးရင်မနေ့စာအရက်ဆိုင်ပြေးမယ်လို့ရှိမှန်းပြီးမှကိုကိုပင်အောင်ရောက်ရောရသေးကြီးမရှိတော့ဘူးဒါနဲ့စိတ်တကြကြနဲ့လှည့်ပြန်မယ်လို့သူ့ရှိတဲ့တဲ့ကိုမွေတကောင်ပြုတ်ကျလာတယ်မနေ့တော့လွတ်သွားတယ်မွေဟောက်ကြီးပဲနေမြန်လုံးနဲ့ငထန်းကမွေမိကိုဆွဲပြီးတောင်းထားတာမွေကအရှိတူတူငထန်းကဆွဲအဲ့မှာမွေရဲ့ခက်စိတ်ကိုပြုတ်သွားပြီးမွေဟောက်ရင်ပျော့ရော့သွားချိန်မှာလေထဲမှာဝှေ့ရမ်းလိုက်ပြီးမွေရဲ့ကြော်ရိုးခရိုးအစစ်တွေအကုန်ပြုတ်ပြီးမြေကြီးနဲ့ကန်ရိုက်တော့လုံးဝအသက်ပြောက်သွားရောအဲ့မွေသေးကိုပခုံးပေါ်ထန်းဝင်လာမြင်တော့လူတိုင်းအံ့ဩတာပေါ့ဟဲ့အဲ့မွေကတစ်ပင်ဆောင်မွေမလားအဲ့ဒါတင်းကြိုက်ဆောင်မွေဟဲ့ဒီကောင်တော်တော်တောင်းချက်နာပဲမိမလို့သူမိမိုးပြလဲလင်းကိုကြောက်တော့ခိုင်းတဲ့အတိုင်းလုပ်ရတာပေါ့မိုးပြဟင်ခက်ခက်မွေသားဟင်းပကံကိုလင်းတော်မောင်ရှိချပေးလိုက်တယ်ကိုထန်းဘာဖြစ်လို့ရောမိမိုးငါခါရဘာလို့ဖြစ်မှမသိဘူးငါထန်းခောက်ဖြစ်ရင်စမ်းမြင်ပေါ်ကိုလဲကြလို့မွေတကောင်လိုလူးလွနေရတယ်ငါထန်းထိုင်လို့မရဘူးအမလီနဲ့လူးနေတာထိုင်ပြီးလိုက်ခိုင်းပြော်ပြီးညှို့ကြသွားလို့ငေတယ်မှာအော်ရောစေးရုံမှာတလနေပါကြတယ်ယောဂမတက်တာလို့ပြန်လာရတယ်နောက်ဆုံးဖုံးတော်ရဲ့အရှင်ဓမ္မပါလာကိုပင့်ပြရတယ်ငထန်းနေသားရဲ့လားခါလဲလို့ရရဲ့လားမရဘူးဗျာငထန်းမေတ္တာပို့31ပုံသားအားလုံးမေတ္တာပို့ဖုံးကြီးရိမ်းမ်းပေးခဲ့မယ်အဲ့ဒါလဲတောင်းနော်ငထန်း3ရက်လောက်အော်ဟစ်ညင်ညူနေရတယ်နောက်အသက်တော်ရှိပါရဲ့ခကုံးကြီးဘွားနဲ့ထိုင်ရင်អော်ရထိုင်ရင်អော်ရလှဲ့ရင်អော်ရဘဝဝတ်ကျူခံခဲ့ရတာပြောချင်တာငှက်ကြည့်ရပရဝိညာဉ်သားခေါ်ခေါ်ပိတ်တာပုံသားခေါ်ခေါ်တစီသေးရဲ့ခေါ်ခေါ်မြင်ရမမြင်ရပုဂ္ဂိုလ်တတော်ဝါရင်လူဝင်းချင်းမှာရှိနေရဲ့ကို့ကိုသူကရင်မလို့ရင်မစော်ကားရင်ကိုကသူ့ကိုဘာလို့အသက်လို့စော်ကားရမှာလဲအဖအုံးတောင်နဲ့အဖလေးမောင်တို့ကသူတို့ဘဝအတွေ့အကြုံတွေကိုလူငယ်တွေကြောင့်ပြောပြရင်တော့အသေးသေးကို့အိမ်ကိုပြန်သွားကြတယ်မနဲ့လေစောစောလာရအောင်ပါဗော
Mozo Pigomoa, she ain't a dow. A name a pure zine. Tabam wing a kidoa, to a you by sina. Yenapulumu, Sunny Mone. Taban, Ingle Yenapui, Mr. Thomas Donier. O candida, Nata a you. Taban sitoy, a sow, lope like darling. Ingle Yenapui, Mr. Tomaka, she obis you, say wins are. City being tamamo, Ingle Pian. Do shot are she help pissy you. Nima can be a pissy with you, Dame. Ingalama, she help pissy young San Pime. Dido your tennis suit down the owl. Digga, Daniel, do she help pissy young to down at Dubio. Two son a pissy yaki bio. Mister? Bio a missy, Palo Chile. She help pissy to go young, says she, Mister. Lacamboa, Pipia Lido. Gondi sang as she, Palo Turi. Ta payo to let me see. Tataki we counsel. Tataki we counsel. Blue blue. Tenyala, mister. Java, I may say, timer. Dio to an outsaw as the one, teacher. Dio don't die pipia jayaro, ta di hulinga ti pae. She ya mu in it, babuyo to lay alupure. Mr. Thomas car, she ya pisi sanu, Susanne elu, jugla biara. May sweet, below ya ya male. Ingling with the ya. Yalu mara, Miss We, show bow. Dillo yo to meo, me ma be to be long leisha, mister. Pian badwe, bondu dwe, so do you too, a lag up be like me. I say, Tama, Miss We. No, no. Tazo, conasangata. The yaba beckham ya. Now so, she are busy Susano, Mr. Tomea. Nenaza musone, no camp here might the mind bar. Say when Sasia conare, tata givi. Say, come below yo too. Inkling with the baby wake like that. Nella Uro went in with Shigeroe. Down your Uroe? Ha? Daughter of Lupilaro, she did opiane. Go my, oh, go my. She a daughter, eh? Papiluro, Jampilala. Mahobu, who, ga? Nadai. Near like it, ah. Daughter, I ye did opiane, titting on up your emma. Be your mojo picon she out, or auto bar collare. Nadine and Natilu, Pippina, do eh? Natilu Ramacanjin of Yora, Sarah. Do go on, say got cusses at Lanotilu Piano, do come away. Mozo Pico Soa, Tabanke and Piatishia Lam Yawa, a dan retire. Niara, Tamaso, Taluya, and Yingway. Tisa? Nadaye, Tabanke me dine bull, so to tat the care at the dobe. The Nibio I know, Tabanke me dine, the say compoting need timing. La the meow. Join Townley Shio, Neme Tilone, the Sage out the Dobeyo, Nataya, Shading Pesene, Penya Lue Copio, a pink daughter the tea, Lepinia. Do the Guloma let Tree Shrenia. Do our daughter the tea, and you the tea, Conia. All that are all, do Yedin Peseo, Miaugayani, Lady. Natai, Shadow. Miapu, do the gout do capiaga, deha. Nataya Pesagale, Joma, Lagale, Cone. Alu do so ye nizare. Bluma biolu talumia, Juaria luiale. Tabenda say tau de lunemeti at the dubay. Blue luzama matia medui at the dubay yo. Nataya a piacenia. Erale jayo, jabwe noabwe, jewe didalu, a bilaya wine jijara. Did the dubayo, tensa genuce la coyuta. Bluma me yeo. De yalo de yellowa, di abema. Tabenda say the yeshi yellow yon jitara o. Colema co yeo. Now, so you may do, tense I miss I may do, Michio. Natai read the pain long, cope by Pierpio. Malamagamma, she, door down point out, tambo like there. A shimbiaro, soon chess am up here. Daru, daru, daru. Gangong morning, not a guy. Mamma Pia. Nagaro do tapua, conny at drain. Natai the mail, hold hara. Being see a yale, Nataio, count emma. But let Apio, a mamma de lupiolo. And at the tinsy niabe. Bioga siai. Bago ugo cheale. Nadaya nama. Quina dinaga. Line yao. Name him pibia mammy in it. Mamma no dunga teara. Nadai do so ye ni ai. Nadaya a yatam of your bow. A goo, Tabanda says her at the doorway, Missio. Tu dara, nene ni way dea. Any mutu picon lani twae. A yin lo Tabanda say metaudo. Query ma uro. Won't die die. Losey at the pin, Missio woo. A made that dress to say, what do I say, Lala? Lula, no lemmetiaro. Eh, Lutodomia, Natayo, a lunge suit in itara. Natai, Natio Luso, lounge pillow.
အရက်ကိုနေရောညပါစိတ်ကြိုက်တော့ပြီဟစ်နေတာအခုဆို9ရက်ရှိသွားပြီဂျပန်တစီလားလူလားငါ့ကိုဖြဲချောက်ကျင်တဲ့နွားချီလူလို့အဖွဲရလားမသိပါဘူးသူ့တို့ပင်အောင်မှာကြုံခဲ့ရတယ်ကြုံပုံပြောမင်းတည့်ရတိုင်းမယ်လေမမရငါတစီမယုံတည့်ရမယုံရှိခဲ့ရင်လည်းမကြောက်ဘူးလူတွေလှန့်ရင်ချောင်းရင်အဲ့တစီကိုငါအပြည့်ရှင်းပါပဲငါသွားတဲ့အချိန်ကဝေလီဝင်လေမိုးမလင်းတလင်းအချိန်ငါချီလူကပြောလိုက်သေးတာငါကြည့်ဂျပန်တစီရှိတဲ့တစ်တို့ပင်ကိုသွားရင်အမဲသားတွဲလေးပါလေယူသွားအစိမ့်နော်တတူပင်အောင်လဲရရောနန်လိုက်တာပထမခွေးတင်နေကြီးကွာနောက်တော့ကျွဲတွေနွားတင်နေလိုမျိုးဘာကြလဲကွာလူတွေကပုတ်ဆော်နေတာနန်ဟောင်ပုတ်နေတာတတူပင်ကနန်တာအဲ့လိုလှဲ့ချနေရောညီးတန်ကြားရပါရောလူညီးတန်ဘာတူလဲမေးနေလीတတူပင်အောင်အပြေးလွှားသားခြင်းအိမ်ပြူတက်ပြူရလိုလို့ဖြစ်သွားပြန်ငါ့မှာအယူဖြစ်လို့ကုလို့ရရှုံတောင်ပြီးခွေးမြောက်လိုက်လို့ပဲအဲ့ဒါနဲ့အချင်းတို့အကဲခတ်နေတော့တောက်ခေါက်တန်းဗျတစ်ပင်ပေါ်ကအဲ့ဒါနဲ့မော့ကြည့်လိုက်တယ်အမေဘာဟင်းလဲကွာဟာလှုပ်ပြန်ပြီလူတယောက်တောက်ခေါက်တာလားဒါမှမဟုတ်တစ်ကားရောဒုတ်လို့လို့အရာနဲ့ရိုက်တလားတော့ခွဲကြလို့မရဘူးသို့တော့ဟင်းဆိုတာရှင်းတယ်တွေ့ရကြမှာခိုးဒီခိုးများညီးသလားကဲလုံးနဲ့ကောက်ပြစ်လိုက်တော့ခုလန့်ပြေးသွားရောအဲ့အချိန်မှာငါလက်ထက်အမေသားတွေရောတယောက်ကလာဆွဲလူနေတာငါလည်းပြန်ဆွဲအမဲသားကိုဆွဲနေမယ်သိရပါမယ်အမဲသားတွေဆွဲလက်ကိုမမြင်ရဘူးအိမ်မှာငါခလုတ်တက်ပြီးတော့မှောက်ရလဲကြရောလက်ထက်အမဲသားလည်းလဲလွတ်ကျသွားပါရောမျက်စိရဲ့ဖုံတွေဝင်ပြီးတော့ဘာမှမမြင်ရဘူးအိမ်မှာငါကြော်ပေါ်ကိုခွာဖိထားတယ်လို့ခံစားရပြီးလှဲလို့မရဘူးမော့ကြည့်ရဲ့ကြည့်လို့မရဘူးဘလို့ဖြစ်တာပါလဲဒါနဲ့ကြားလို့မန်းသွင်းပြီးတတောင်နဲ့ရံပြီးကုန်းထားလိုက်တယ်အမဲသားတွေလည်းမရှိတော့ဘူးခါကြပလင်ထုတ်ပြီးမော့လိုက်တယ်စောစောကလို့တန်တရားတွေပျောက်သွားတယ်။ပြီးတော့ဂျပန်စကားတွေဒေါသတကြီးအော်တန်တွေကြားလိုက်ရတာ။မင်းခေါင်းပုတ်ကြည့်လား။တတိရှင်စင်းခဲ့။ဘာလဲငါ့ကိုကြောက်နေပြီလား။မင်းကဂျပန်ခေတ်ကငါတို့မြန်မာတွေကျိုးဆွဲချတယ်လို့အသေးစုနဲ့တရားဂျပန်တစီကွာ။မင်းငါတို့မြန်မာလူမျိုးတွေကိုရက်ဆက်ဒုက္ခပေးခဲ့။နှင်းဆက်ခဲ့တာ။အခုမင်းမကျွတ်မလွတ်ဘောင်းနဲ့ခံနေရပြီမလား။ဘာလဲမင်းကမကြင်နဲ့လို့လာသမျှ6လန်နေရပေါ့။ဒီနေ့မင်းကိုပြန်နှင်းဆက်မယ်။စင်ခဲ့အဲ့လိုငါစင်ခေါ်နေအောင်ရှိသေးတယ်သူတို့ပင်အပေါ်ပိုင်းကလီမတိုက်ပဲတဝုံဝုံအကန့်တွေလှုပ်ပြီးတော့အပေါ်ကနေခါချင်းတွေရောနှစ်တန်ကောင်မမဲ့တွေရောငါ့ကိုပေါ်ပြုတ်ကြပြီးတော့ခေါင်းရောကြောကုန်းရောလက်ရောမျက်နှာပါမကြဝိုင်းကလိုက်တာမျက်နှာယူအန်းနေရပဲအဲ့ဒါအင်ကြီးချွတ်ခါကျလက်နဲ့တချမရတော့ခလန်းလေးကတဲထဲမှာလူးလှိမ့်ပြီးတော့တရက်ပင်ရပင်စီနဲ့ကြောကုန်းနွားရီလိုပုတ်တာပြီးတော့အရာဖြစ်ရင်ငါဒေါသတွေပောက်ကွဲနေတာငါတကူလုံးကအစိမ့်ရှိအကောင်တွေဝိုင်းကိုင်လို့အဖူအပိတ်အတီတွေရွဲပလဲပြီးငါကိုယ်တိုင်တစီတရေရောပေါက်နေပြီကွာအခုနေငါ့ကိုရွာရဲရက်ထရလူတွေမြင်ငါကြားရလို့မြင်မှာမဟုတ်ဘူးဂျပန်တစီခေါင်းပုတ်ကြီးလို့ထင်မှာငါတော်သားတွေပောက်ကွဲလာပြီမင်းလားဂျပန်တစီငါကြားရကွာငါဂျပန်တစီနဲ့တွတ်တူပင်ရောရဲရင်ပစိန်နဲ့ခုတ်လိုက်တာနောက်ဆုံးတွတ်တူပင်မြေပေါ်လဲအကြမှာငါလည်းရဲရင်ပစိန်ရောပြက်ကြံရတဲ့တင့်ကုန်မှာပေါက်ဆိုင်ပြီးလှည့်ကြည့်လိုက်တော့မင်းရဲ့မောင်ကျရဲ့တောကျော်ရဲ့တောင်းညို့ဦးရဲ့ပြီးတော့ဖရာကျူကောမိုးကျုပ်ပစ်ကောင်နဲ့အနီးအနားရွာသူရွာသားတွေကိုရင်တွေရဲ့စိုးရိမ်မျက်နှာတွေငါမြင်လိုက်ရတော့တာမောင်မရအမေငကြားရဲ့အစာတဖြည်းဖြည်းထင်ပေါ်လာတာတရေ၆တဲ့တစ်ပင်တစီ၆တဲ့တစ်ပင်မင်းလေရွာနေချုံဆက်မှာငကြားရဲ့တဲ့ချင်နဲ့ကုန်ပြီဒါနဲ့အတူတစီ၆တာလည်းမကြားရတော့အဲ့ဒါငကြားမှာတစီနိုင်စေရှိရဲဆိုပြီးတချို့ကတစိနိုင်စရာလာတောင်းတာကိုငှကြီးသူတို့လည်းနည်းပပမျှပါဩဘာလို့မျှမှာတော့ခမများမှာတစိနိုင်စရှိရလို့ကြားတယ်ခမများကြောင့်ပြင်နာအောင်ကြထမလုံးကြိုက်အင်းဖះချိုးကတစိ၆တဲလို့နာမည်ကြီးတစ်ပင်မှန်သမျှအမြင့်ပါမကြမ်းဩအရင်ရှိရ၆တဲတရက်တစိလည်းအင်္ဂလန်ပြန်ပြေးတယ်လို့လို့အိန္ဒိယကိုဗီဇာမဲ့နဲ့ကူးသွားတယ်လို့ပြောနေပြီဗျအဲ့ဒါကျုပ်တို့တစိနိုင်စေတရက်နဲ့စိနည်းနည်းလောက်မျှပါအလကားမယူပါဩအရက်လူချင်းအရက်ပတ်စံလို့ချင်းပတ်စံပေါ့ဟာကြုံတိုင်းနဲ့ငကြရငါမှဘာတစီနိုင်စေးမှမရှိဘူးဖះစုရစေးကွာဖះရှိကိုတော့ငါအစအဆုံးမရဘူးဒါဆိုခမရပါလို့တစီတရက်ကတ်နိုင်နေတဲ့တပင်အမြင့်မကျဲလို့ရဲလေအဲ့ဟာလားအဲ့ဟာဟောတာကြောင့်ရဲတင်းယူအပတရားမြုပ်ပြလိုက်တယ်ဟုတ်ရဲ့လားကိုငှက်ကြီးရဖះစုရပါစီလို့ပြောပြီးပြီလေကွာ
ုံနိုင်တဆိုင်နိုင်စေးမြရရင်အခုတော့လိုချင်ပေါ့ကွာနောက်ဆုံးငကြိုင်းနဲ့ကြုံနိုင်ဟိုအကြောင်းတီချောင်းပြောပြီးကြံခဲ့ကြတယ်သို့တော်ဒီကောင်ငှက်ကြီးကအခုတဆေတရေကိုနိုင်တာဟုတ်တယ်လို့လို့ပဲကိုင်းကြည့်ငကြိုင်းရနောက်ပိုင်းမှာလူပူရောတရေပူရောအကုန်လိုက်ရှင်တာပြောရအောင်မယ်ရွာတောင်ဖျားမကတိုးခဏခဏတရေပူနေရတဲ့ခေါင်းရင်အင်အားလူသေးလို့အတုပချပင်တေသူဝိညာဉ်ကဝင်ပူးပြီးပြောပြန်ပါပြီအများအပြင်းနေဝင်ဖြိုးပြအိမ်လဲပြန်လာရင်တရေပူးပါလာပြီအဲ့ဒါတရေပူးကတိုင်းပယောကစီရရင်6ပင်လဲဥပွေစင်ကိုခော့ခော့ပင့်ရအောင်6ပင်လဲဥပွေစင်ရလဲဟန်နဲ့ပန်နဲ့မေးရတာပေါ့တရေမှ6ပင်လဲဥပွေစင်ရောတခုမကန်ပြန်ပြောပြီးမြေတောက်နေနေကြည့်ရဲတောက်ခောက်တယ်ကျမ်းမြုံဖနှောက်နဲ့ပေါက်တယ်တချို့ကတော့မကတိုကခေါင်းဆွဲရှိတဲ့တဲ့ငါလို့ရနေဘဝပြောင်းတော့မယ်ငါကင်ပေါက်လိုက်ရပြင်တော်ကြောင့်တင်ကြရောက်သွားမယ်ကြည်စမ်းအမောင်ပြောကဝင်ပုံနေမကတိုကတခုမှမခံသူချကိုချချရင်စီအိုင်ဥပွေစင်မာရသွန်နဲ့ပြေးမပြေးရင်ကင်ပေါက်ခံရပြီးတော့ဆုတ်ပြတ်သွားနိုင်တယ်ညီဘသူလဲဆိုတာအဖေးသိပါရယ်ကွယ်ကင်ငါသမီးဖာအလိုရှိတော့အဖေးကိုပြောဒီလိုလေတန်နဲ့မေးရောငါစားကျင်တယ်အမဲသားတပိတ်သာချက်ဟုတ်ပြီပြောတင်းဆိုင်စီရဲ့ပုံမှာညတကငါပြောရထမင်းစုံနဲ့တွားထားငါပြောတယ်လို့မလို့ရင်ဟိုတအိမ်သားလောပြောရင်းနဲ့ခြေဆောင်လိုက်တာမလုပ်ပါနဲ့သမီးတော်ရဲ့ခုနှစ်ရက်တခါကြွေးရမယ်ကဲအင်ရှင်တို့ဘလို့သဘောရလဲကြွေးကြွေးပါမယ်ခမသမီးကိုမနှောက်ရှက်ပါနဲ့ငါ့ကိုဆေးရမလုံးနဲ့နင်တို့ငါ့သမီးမိကတို့စိတ်ညစ်အောင်လုပ်နေရကြပြီနင်တို့ငါ့သမီးကိုစားငါခေါ်မယ်ဒီခက်မှာအဖေးကြတောင်းမှန်ပါတယ်သမီးစိတ်တကြဖြစ်စေရမယ်ကဲကိစ္စပင်နေရထားနေအောင်ပြန်ပါနောက်ပါရီလဲခေါ်သွားပါမကရိုးတစ်ချက်တမ်းမီဝုန်းကနေကြာသွားပါရောအဲ့ဒါရက်ခတ်သူကခတ်ဆရာကြီးဥပွေစင်ကတတိမိတ်တယ်လို့ရှိရဲ့မကရိုးရဲ့နှာခေါင်းထဲကိုအောင်စရတုကရိုးနာမကြီးစိနှစ်စီလောက်ထည့်ပေးလိုက်ရောအစမပြတ်နှာရီပြီးတောက်တောက်ကြရရနေရုံးကန်ပြီးပွဲကျက်မယ်လို့ရော၆ပင်လဲပျောကားကုဆရာကြီးဥပွေစင်စေးလွဲ့အချီလွဲပြီးခြေကြောကမယူပဲပြေးလေရောပြောရရင်တပတ်ကိုတခါတောက်ကြနေညတိုင်းအမောင့်တရေမှာဝင်ပူးပြီးတော့အမဲသားတပိတ်သားကိုချက်ကြွေခိုင်းနေရတပိတ်သားဆိုတာနည်းရစီမဟုတ်ဘူးမကတိုးအဖေဥရာကွန်နဲ့ဒေါ်ခါတို့တို့ကလည်းပတ်စံရှိပေမဲ့ကစီရနည်းနည်းအခုမိကတိုးကြောင့်မစားရမတော့ရဲ့အမဲသားတပိတ်သားချက်ပြီးတော့ညစ်တကောင်မှာသွားပြီးတော့ကျွေးရတာနည်းလားမကျွေးရအပတ်မှာမကတိုးကြီးဝင်ပူးပြီးတော့ပွဲချမ်းပါရောအဲ့ရောငကြံကဥလေးရာကွန်ငါကြိုက်ရက်စင်ရွာစင်လက်တစီကိုနိုင်နင်းပေါ်နက်စင်တော်မချင်ပွဲကျဲပုံတွေကြောင့်ပြောပြလိုက်ရောဟာငါကြိုက်ရဒီလိုတော့ဖြစ်နေပြီလားဒါနဲ့အဲ့လိုတင်းကြိုက်ကောမှာတရက်တစီစာအမဲသားကြွေရတာဘယ်နှခါရှိပြီလဲဦးလေးတပတ်တခါနဲ့အားလုံးနှစ်လရှစ်ခါရှိပြီကွမနှက်ပြညာဆိုသကောင်းရံမှာအမဲသားတပိတ်သားချက်ပြီးတော့တွားကြွေရတော့မှာဦးလေးပြောငါကြိုက်မနှက်ပြန်တွားကြွေလိုက်ပါနောက်တစ်ခါကြွေးစရာမလိုပါဦးလေးသမီးမကတိုးရောဝင်ပူကနေအမောင်ပြောကောင်ကျွန်တော်နှင်းပေးလိုက်မယ်။ဘာကတော်ပွဲအုံပွဲမှမလို့ဦးလေးပြန်နဲ့။ဥရာကွန်ဝန်တာသွားတယ်။ဒီနေ့ကြတာပရိနေညာထုံးစံတိုင်းမောင်ရီတန်းလာရောဖုန်းတိုင်းနဲ့ပူကပ်ပါလေရော။မကတိုးရူပူကပ်နေကြအမောင်တရေအောင်ဝင်ပြီ။မိသားစုအားလုံးစိတ်ညစ်ညစ်နဲ့လက်အုပ်လေးတွေချီပြီးနားထောင်ရတယ်။နင်တို့ဘာလုပ်ပေးရမှာသိရဲ့မလား။အဲ့ဒီအချိန်မှာငကြိုင်းနဲ့မောင်ကျန်ရဲ့မောင်မိုင်းတို့အုပ်စုရဲ့အိမ်ပေါ်ရောက်သွားရောငကြားရလဲပျောကနေရမယ်ဆရာဆွဲခုံနဲ့အညီလက်ကတော့အဖြူလက်ရှိနဲ့ကချင်ပစိုးနဲ့ခန့်ညာလို့ပေါ့ပွဲရဘလို့နေမလဲမသိဘူးဦးလေးနဲ့အတော်ဒီလူနာကိုကျွန်တော်ကုပေးပေါ့ကျွန်တော်လက်ထက်အပ်ပါလားအပ်ပါရဲ့ငကြားရဲ့ကန်မိကတို့ကြီးမိကတို့ကြီးရှိမှမျက်လုံးအားပြိုင်ဆိုင်ချလိုက်တယ်မိကတို့ကြီးကလည်းမျက်တောင်မခတ်နောက်ဆုံးမိကတို့ကြီးအားပြိုင်လို့မရပဲမြတ်တောင်ဆင်းပြီးမှန်ဖီပြီးတော့အသားတုံပြရှင်းပြလုံနေရဲ့နင်းငါရှင်းရှင်းမိမယ်နင်မိကတော်ကြီးလားရွှေပစွန်းသေးကြရတရက်တစီလားနင်းကဘာကောင်မှုလို့လဲဒီမှာနင်းငါပြောမယ်မိကတော်အစစ်ဆိုရင်ရက်လိုက်မမိုက်နဲ့ဒါမှမဟုတ်ရွှေပစိုးသိမ်းကြတရက်တစီမြေဖို့အစစ်အမှန်ငါတုံးကပြောမယ်အခုချက်ချင်းထွက်သွားနင်းအမဲသားလုံးဝမကြွေးဘူးနောက်လည်းမလာခဲ့နဲ့မကတော်ကြီးအမှောင်ကကျမ်းပါရောဖနောင်းနဲ့ပေါက်လိုက်တောက်ခေါက်လိုက်
空来弄你喽，那个到大学呀，做的长呢，他们没做好区别呀嘞。空来的呀，哎呦，对对中哟，这就话别不别那边，乌拉公呢，到卡都都没打出来，那欧古西西边，也是等个哪等个呢？屋里真老多出门，弟弟也冇真老出门，都好看那段来，看那都掉在对面他个，真那都别骂呢，你个都有文不孬些呢，弟弟嘛，三米那段空别呀没。阿泰有段路苗，米格多也勇敢了。闹钟阿在过来，第一步是别让伢人的水位，一看到他又在水了，肯定无不听苗，阿看来搞查来的。你也是米龙话来了，米格多伊，你出钱不来也来，你阿妹打龙话么到呢？到没？你第一马啦，第一提啦，我阿妈嘿，你有够出得没？你表路苗，你大爷看路苗啦，第一马说。你用啊，今年没有一片高油吃了的没？你对咱们个里头，对咋样不？对也嘛来俺在，对也提包嘛。你不饿么啦？俺们里饿的那就，对也不跟你也说嘞，没个多，这边朋友牌呀，我会朋友牌呢，看你阿爹穿哪位哦，俺包得过得皮巴里哦。你穿嘛啦？那个不够嘛啦？没拉着包先。没到到嘛啦，没到那吧哦。这也蛮牛的啦，没个容易牛的啦，没对吧？我抱着看的过来呀，表皮牛的，阿边你阿龙在呀耶？你阿公阿表老，说不说等在这也嘛啦，没个容易啦，慢慢表，没个容易吧先。你马路没到最看的是碰表来呀嘛啦？哎，怎么到嘛嘛的先？你阿公阿边脱开噻？没特别些呢，走路吧，或是要走路吧。米格罗伊，恁个对我蛮米的喏，闹得卡问不来，闹啥？哎，冇得也嘛得事嘛，跑不路嘛呢，俺呢伢被炸了。爸爹嘛没炸呀喽，得多啦呗。阿老嘞，俺二路，换嘞大了啵。我炸伊，算哪样了瓜？他早恁没做啦啵呀？但是那些事呀，走路用那表，平时也冇么难。公个今年咋嘛？爹爷妈肯定不爱生。屋里话讲，走路边没给啥病病。哎，我大爷，这是点来他？啊，到了我大爷，这是点呢？哑巴嘞，过爹爷他对娃儿打一呗，也张巡过年嘛不？多没呢？哎，你那出来了？屋里还亏欧来没事哟？妈妈嘞，我在，但是爹爷不过年，那对面啊了，这个算你爸老说了。小娃们路偏里吧哟，我在，我对路没别的习惯，没么奶奶到下西亚到，等个钱个钱，没得个得谁奶奶喏，阿妹爬庙来路，你把我个在呀，得谁的也路他碰见路啦，路路路下来啦，么他等个钱，得谁的也要奶要泡要，没弄阿路路啊，追嘛送嘛，顶娘嘛啥呀啦，哎路么老诶，那去安排么生，阿对讲不啥病。你不能熬到，没有人熬到你呀！你们是也没是为，没有哪个倒霉没个都有，不了的有，不如出来打嘞。没有咱们啦，不都找大人说，谁要找路嘞？对嘛，没有朋友了嘛啦，老了耶，没个都也找有表表没？老那表谁差的眼睛？不都嘛么表？他现在呀，今年来的路骗你有没？没骗包姑妈呀？他说：“表露亚文阿姐，那的咯，一个都有。他把的卡，他也冇问不问，没打的被打车，谁不收钱在嘛？你的卡，乌鸦公路追你啊！阿路来查嘞，是啊，乌龟是。明子来呢，是啊，对面上乌龟走路，没拿的拿过你啊啦路，阿仓文在打路嘞，阿查嘞，过个啥冇对路，我冇办啦。后天阿在拉表表过你打嘛，阿文办呀啦。”阿妈咪个都有，谁不收点在呀？第一嘛是问不你阿妈好不？阿妈咪个都有，咪个都不你阿瓜，不收多阿边。先生表吧，我知呀，怕对白了。弟弟这家表话诶，咪个都有，都以上个单位不干你啊。你说呗啊？第六一他妈拍他妈哦，不算是一表呀，再的吃的。阿亲妈咪是没是有等个钱？阿亲咪个都是没照片你啊？在音乐的一些他妈拍的嘛，这他妈我当来请你查嘞，没弄的也带，我当话有理钞票，大礼票，表啊卡，
ဟွတ်တာလဲရှုစမို့ကြတော့အပြိုကြီးဆွဲသွားတာပေါ့အဲ့ဒါရှုပစိုးသိကြိုက်မှာချင်းချင်းတွေရောနောက်ဆုံးသူ့အဖေဥရာကွန်တည်ပြီးဒေါ်ဖောင်ရောဒီလိုအမျိုးရုပ်တစ်ခုချက်ဖို့ချက်ရမလားဆိုပြီးသမီးလို့သူစူလဲစူရန်လာရမိကလို့ကြီးခင်ဗျာရှိစားလူတန်းလေးကိုလည်းချက်ဖိမေရဲ့ဩဇာလည်းမလွန်ဆန်းခိုးရလည်းမလိုက်ဝန်ဥရာကွန်ကလည်းပြောတာ哦ဒီကောင်နဲ့လိုက်ပြင်လူငှားပြီးငတောင်းရောင်းနဲ့ရောတက်ပြစ်မယ်လို့ကြိမ်းသွားတာနောက်ဆုံးမိကလို့ကြီးနဲ့ငတောင်းနှစ်ယောက်ပါဝင်ကြံတာသူတို့လည်းမြင်မြန်နီးဆက်ရတရေပူးတလို့လို့ဘဝဟာအမေဝင်တလို့လို့လှုပ်ကြံမိရောရှိစားချက်သူလည်းအရင်နဲ့အမေသာစားရအဖေနဲ့အမေကိုလည်းနည်းနည်းချင်းချိန်ချောက်ပြီးမိကလို့အလိုလိုက်ရမယ်မနိုင်ရင်တအိမ်သားလုံးအသေးစိုးနဲ့တရားလုံးမယ်ဆိုပြီးတရုတ်စာအိုင်တင်အပြည့်နဲ့ချိန်ချောက်အကြံအဖန်လုပ်တာအဲ့ဒါငတောင်းရဲ့စနက်ဘလို့လို့သိရအောင်ငှက်ကြည့်ရကြားဘူးတာရောမတင်ကားလို့တင်ကြကုန်သွားချောင်းရောဥရကွန်လာကျွဲအမေသားရောတရေတွေမစားပဲငတောင်းရဲ့စောထုံးဝေရဲ့လှထုံးရှိရဲ့သုံးယောက်အရက်တောက်ပြီးရောအော်ဟစ်ပြောဆိုနေရမြင်ရတာသဘောပေါက်ပြီနောက်ကိုတရဲအစ်စ်ရောအတူရောမဝင်ရအောင်မင်းလုပ်ပုံလေးလဲရှင်းပါအောင်ဒီလိုလေမြစ်တာရက်ခံလို့မရတော့ဒင်းနဲ့မျက်နှာချင်းဆိုင်ထားမိအခန်းထဲမှာပုတ်ပွင့်နေလင်းပြောရတော့တာပေါ့ငါမြင်ခဲ့တာတွေမျက်လုံးနဲ့ကြားရတယ်လို့ပြောတယ်အဲ့ဒါနေမကောင်းလို့ခုတော့မိဘနှစ်ပါးငွေလဲကောင်းစိတ်လဲပင်ပန်းတိတ်ခါလဲကြာနေလို့တာကောင်းလားလို့မေးတော့ကျမသူ့ချစ်ညီစင်းစားပါအောင်ညီမရုပ်ရည်လည်းရှိရဲ့မိဘလည်းဥစ္စာတနာရှိရဲ့ဟိုကောင်နှိစာအယက်သမားဖဲသမားဒါမျိုးနဲ့ညာရင်တနေ့ဒူးနဲ့မျက်ရည်တော့ရမယ်မိကတော်ကြီးနှင်းကောင်လူပြိုလာမှတ်ထားနှိစာလူရှုံငတောင်မှာတိတ်တိတ်ပေါ်မရနှစ်ယောက်ရှိသေးရရှင်ဟိုဟုတ်ရဲ့လားကိုငဲ့ရဲ့ငါမသေးကြဘယ်တော့မှဝင်မပအောင်ငါရွာတော့ငါနှမလည်းအလင်ခံရအပြိုရေးပွားဆုံးရှုံးမှာဆိုလို့အမိုက်ခံပြီးဝင်ပေးရတာသေချာမှတ်ထားကတော့မော်ရမှာမထားကြည့်ဝင်တဲ့အသက်က30အဲ့ဒါနှင့်ရီစာရဲ့မရဲ့ကြီးနောက်တက်တဲ့ပုံမရအမာရှိန်တဲ့ချစ်တီးကုန်းရွာမှာအသက်25နဲ့နှင်းကောင်ငတောင်းနဲ့တွေ့ပြီးတော့ရုပ်ကလေးမလို့တိတ်တိတ်ပုံယူထားတာနှင်းမရောရင်ငါပြောတဲ့ရွာတွေမှာသွားစုံစမ်းမဟုတ်ဘူးဆိုရင်ငါရှာအောင်လာဖြတ်မမိုက်နဲ့ညီမရဲ့ပိုးဖက်လက်မျိုးပဲမိကိုတိုးမယ်လို့မာယူရဲ့မလုံနဲ့ဖတ်ပေါ်စုကြလဲဖတ်ပေပေါက်တာစူးပေါ်ဖတ်ကြလဲဖတ်ပေပေါက်တာငါတို့ယောက်ျားလေးကိစ္စမရှိဘူး။နင်ကမိမသားပြောတာနားလေလား။သူ့လိုကောင်ဖြတ်မှာလား။နင်ဒီလိုလူယုံမအောင်မဖြတ်ဘူးဆိုရင်ငါဒီအကြောင်းတရားလုံးပြောပြလိုက်မယ်။အကိုငတ်ရှောက်မပြောပါနဲ့အကိုရဲ့ကျမမားပါတယ်။နှောင်းတရပါပြီ။ကျမအခုချိန်အားစားပြီ။သူ့ကိုဖြတ်အကိုဝမ်းတာပါတယ်။တနေ့ငါညမကိုချစ်မြတ်နေတဲ့ယောက်ျားကောင်လေးရောက်လာမှာပါ။အဲ့ဒီကြားမှာစိတ်တဲ့လူတော်လူကောင်ခေါင်းခေါက်ယူလိုက်စမ်းပါ။အဲ့ဒီအချိန်အစပဲငတောင်းတို့လည်းမိကတိုးယူမကက်ရတော့ငါလည်းငတောင်းတို့နဲ့တွားတွေ့ပြီးတော့ငတောင်းမင်းတို့ငါတို့ရွာတို့ဖြက်လို့ဖြက်စီမကြမ်းနဲ့မနှောက်ရှက်နဲ့ကြံစီရင်ရွှေပစိုးတင်းကြိုက်မှာမင်းတို့တုံးလောက်မြောက်ရတဲ့ကင်စိုက်သွားမယ်လို့ဓာချင်းလှန်ချင်းချင်းလိုက်တာရွာနောက်မကက်ရတော့ဘူးကျွန်တော်တို့ကငတ်ကြရအဲ့လိုလူယူရင်လည်းသူများနဲ့မတူပြန်မမရှိကန်းကောင်အောင်ယူတာအခုကိစ္စမှာငတ်ကြိုက်အရေးစုံဝင်တာမိကတိုးယူကြိုက်လို့ဝင်ပါတာမဟုတ်ဘူးလူပေါ်လွင်ဖြစ်အောင်လက်မထောင်ကျင်လို့မဟုတ်ဘူး။ तू ကသူ့အိမ်တော်ရဲ့အချစ်ကြီးကန့်ခေလုံးလို့ဒီတသက်မိမမယူတော့ဘူးလို့ဆုံးဖြတ်ပြီးပြီ။ तू ဘဝမှာအရက်ရှိနေနေလို့ပြောတယ်။အပေါင်းအသင်းတွေရှင်ရင်အနားမှာရှိနေနေလို့ရတယ်။ तू ကအရက်ကိုကြိုက်လို့တောက်ချင်တယ်လားတောက်မယ်။ तू များတားပြုတ်တမိပြုတ်မစော်ကောင်းမနှောက်ရှက်ဘူး။မကောင်းတဲ့မိမလည်းမလိုက်စားဘူး။တခုရှိရဲ့ तू ရှိမှတိတ်တိတ်နဲ့ခယူးမဆိုင်တယ်လို့အချိုးမျိုးဖြတ်လို့ဖြစ်စီလုပ်တယ်ဆိုရင်တော့လူရောတရေရောတရိဆန်ရောဖုတ်ရောပိတ်တာရောနှက်ရောဘာမှခယူးမဆိုင်တယ်လို့ ਈ ဒီနေ့မှတင်ဆက်ပေးသွားတဲ့တဆေတင်ကြံကုန်ရဲ့ဒုတိယပိုင်းလေးကိုနားဆင်ပေးကြတဲ့ပရိသတ်အားလုံးကျေးဇူးတင်ပါတယ်ရှင်